မင်္ဂလာပါရှင်ကျမတို့ရဲ့ JJTA YouTube Channel မှာကြိုဆိုလိုက်ပါတယ်ဝနေရင်တင်ဆက်တမျှကိုသိရှိစေဖို့ဗီဒီယိုရဲ့ညာဘက်ထောင်အောင်သားလေးရာ subscribe ကိုနှိပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်သွားဖို့မမေ့ပါနဲ့နော ဒီဗီဒီယိုလေးကတလောက်ပဲဖြစ်ပါတယ်ရှင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗီဒီယိုလေးကသဘောကျမှဆိုရင်ပြန်လည်မျှဝေပေးသွားမှာမမေ့နိုင်ဘူးနော်